တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နေ့ဆက်ပြီးမဲ့ Anime ကတော့ The Hidden Dungeon Only I Can Enter ရဲ့ Episode 2ပဲဖြစ်ပါတယ်ဝင်ခွင့်ဆောင်မေးပွဲအောင်သွားပြီးတဲ့နောက်မှာ Nowa က Hero Academy မှာတက်ရောက်ခွင့်ရရှိခဲ့ပြီးမဲ့တောင်းလကပေးသွင်းမှုအတွက်ခက်ခဲရှိနေခဲ့တယ်တောင်းလကကတပတ်တွင်းပေးသွင်းရမှာဖြစ်ပြီးသူမိသားစုကလည်းအဲ့လောက်ပတ်စံများကြီးမပေးနိုင်တာကြောင့် Nowa က Olivia စီသွားပြီးအကြံဉာဏ်တောင်းခံခဲ့တယ် Olivia ကတော့ Nowa ကိုစွန့်စားသူဖြစ်လောက်ကင်ဖို့ခြံပေးခဲ့ပြီး Nowa လည်း Olivia ရဲ့ခြံကိုလက်ခံခဲ့တယ်အဲနောက်မှာတော့ Nowa ကစွန့်စားသူဖြစ်လို့အတွက်စွန့်စားသူများအဖွဲ့အစည်းကိုသွားခဲ့ပြီးအဲ့ကျို Lola Metros နဲ့တွေ့ခဲ့တယ် Lola က Nowa ကိုအဖွဲ့ရဲ့လှုပ်လှုပ်ပုံနဲ့စီမင်းစည်းကမ်းတွေကိုရှင်းပြပြီးအဖွဲ့အစည်းထဲကိုဝင်ဖို့ဆိုရင်မှတ်ပုံတင်လိုရမှာဖြစ်တာကြောင့် Nowa မှာရှိတဲ့စွမ်းအားတွေကိုဖောင်ထဲမှာချရေးခိုင်းတယ် Nowa လည်းသူ့စီမှာရှိတဲ့စွမ်းအားတွေကိုချရေးပြီး Nowa ရဲ့စွမ်းအားတွေကထူးဆန်းနေတာကြောင့် Lola က Nowa ကိုလူလိမ်လို့ဆွဆွဲခဲ့တယ်ဒါပေမဲ့ Nowa ကသူ့ရဲ့စွမ်းအားတွေကိုတသိပြန်နိုင်ခဲ့တာကြောင့် Lola လည်းစိတ်မကောင်းဖြစ်သွားကတောင်းပန်တဲ့အနေနဲ့သူမရဲ့စကားကိုလှမ်းပြခဲ့တယ် Lola ရဲ့အပြတ်ကောင်းမှုကြောင့် Nowa ရဲ့အသက်စွမ်းအင်တက်သွားခဲ့ရပြီး Lola ကိုချစ်သူပြန်တင်တဲ့အနေနဲ့သူမရွှေပေးတဲ့ရောင်စုံပြည့်တွေကိုဖမ်းရမယ့်အလုပ်ဖြစ်ယူချခဲ့တယ်အဲနောက်မှာ Nowa ကရောင်စုံပြည့်တွေကိုလိုက်ရှာနေခဲ့ကအချိန်တော်ကြာတဲ့အထိမတွေ့တာကြောင့်သူ့ရဲ့စွမ်းအားကိုအသုံးပြုပြီးပရည့်တွေရဲ့နေရာကိုမေးခဲ့တယ် Grace Sage ကိုတုံးလို့ခေါင်းကကိုက်နေပေမဲ့ပြည့်တွေကိုတော့ဖမ်းနိုင်ခဲ့ပြီးအဲ့လိုရောင်စုံပြည့်တွေဖမ်းနေတုန်းမှာပဲအမ်မကရောက်လာပြီးသူ့ကိုဘာမှမပြောခဲ့လို့ဆိုပြီးစိတ်တုန်နေခဲ့တယ်စိတ်တုန်နေတဲ့အမ်မကို Nowa ကချော့ပြီးသူက Grace Sage ကိုတုံးထားတာကြောင့်ခေါင်းကိုက်နေတဲ့အကြောင်းကိုပြောပြကသူမကိုနမ်းလို့ရမလားဆိုပြီးမေးတယ်အမ်မကလက်ခံလိုက်ပြီးသူတို့နှစ်ယောက်လည်းနမ်းကြတယ်အမှန်တော့ Nowa ရဲ့ခေါင်းကအလောက်ကြီးမကိုက်ပေမဲ့အမ်မကိုနမ်းချင်လို့ကြံခဲ့တာပဲဖြစ်တယ်ရောင်စုံပြည့်တွေအကုန်လုံးကိုဖမ်းမိသွားလို့သူတို့နှစ်ယောက်လည်း Glide ကိုပြန်ကြပြီး Glide စီပြန်ရောက်တော့ Lula က Nowa ကိုလိုက်ကပ်နေတာကြောင့်အဲ့ဒါကိုမြင်တဲ့အမ်မကသဝင်တူနေခဲ့တယ်အမ်မနဲ့ Lula တို့နှစ်ယောက်လည်းစကားများနေခဲ့ကြပြီးခဏအကြာမှာတော့အမ်မနဲ့ Nowa ကရုံကိုတက်ရမယ့်အလုပ်ကိုထပ်ယူခဲ့တယ်သူတို့နှစ်ယောက်လည်းရုံကိုရှာဖို့ထွက်လာခဲ့ပြီးလမ်းမှာ Goblin တွေနဲ့တွေ့ကတိုက်ခိုက်ခဲ့ကြတယ်အဲ့ချိန်မှာရုံကထွက်လာပြီးအမ်မကရုံကိုသူ့တယောက်ထပ်တပ်ဖို့လုပ်ပြီးမဲ့ရုံကတရားတစ်ချက်တောင်မရခဲ့ဘူးအချင်းလေးရသူတို့မနိုင်မှန်းသိတာကြောင့်ထွက်ပြေးပြီးတော်ထဲမှာပုန်းနေလိုက်ကြတယ်အမ်မကရုံကိုတော့မတတ်နိုင်ခဲ့လို့သူမကိုသူမစိတ်ပြက်နေပြီးအဲ့ဒါကိုမြင်တဲ့ Nowa ကအမ်မအတွက်စိတ်မကောင်းဖြစ်နေကအမ်မရဲ့စွမ်းအားကိုမြင့်နေပြီးပို့ဆုံးဖြတ်လိုက်တယ် Nowa ကအမ်မရဲ့စွမ်းအားကိုမြင့်နေပြီးပို့ဆိုရင်အသက်စွမ်းအင်လိုအပ်နေတာကြောင့်အသက်စွမ်းအင်ရအောင်အမ်မရဲ့နွေရွက်ကိုဆုပ်လိုက်ပြီးသူ့ရဲ့အသက်စွမ်းအင်ကိုမြင့်လိုက်တယ်အဲ့နောက်မှာတော့သူ့ရဲ့အစွမ်းနဲ့အမ်မရဲ့စွမ်းအားတွေကိုမြင့်တင်ပေးလိုက်တာကြောင့်အမ်မကယုံကြည်ကိုတတ်နိုင်ခဲ့တယ်သူတို့နှစ်ယောက်လည်းအဖွဲ့အစည်းကိုပြန်ရောက်တဲ့အချိန်မှာတော့ Nowa ကသူ့လိုအပ်နေတဲ့ကြောင်းလာကပတ်စံလဲရတာပြီးဖြစ်တာကြောင့်အဖွဲ့စည်းကလူတွေနဲ့အတူယုံသားခင်ကိုစားကအောင်ပွဲခံခဲ့ကြတယ်။အဲမှာ Nowa က Olivia ကိုတတိယသွားပြီးစိတ်ထဲကနေအဆက်ဆက်ရရအတွက်ကျေးဇူးတင်ပါတယ်ဆိုပြီးပြောနေခဲ့ကအပီဆိုဒ်2လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။